Pero de media o tissue up in the Italia Melima. The day Guchiga, Najin, Weme, Najin go Sablin no Shannon and them women. Loya di Zaro, Chimangye, Hindu never sasa, Kamunji Hindu never sasa, Hingali never sasa, Cindy. Two, Nenelli CPM Miro, Chachapli Chatabi in there. ငါခုနေပေါ့ထမင်းနဲ့နေပြီးတော့ငါထမင်းလို့လှုပ်စားလဲစင်သေးတယ်။နောက်ပိုင်းဟင်းကားချက်ချင်လို့ရှိရင်လည်းသူ့ကိုအချိုအနေနဲ့သုံးလဲရတယ်။ခြုံပုံစားခြင်းတဲ့လူတွေအတွက်လည်းစင်သေးတာပေါ့နော်။အခုစားချက်မယ်။ဒီပထမဆုံးစီစားထည့်မယ်။ကိုလည်းပူလာပြီဆိုတော့စီဆူလာပြီဖြစ်တဲ့အတွက်စနွမ်းမုတ်ငယ်ငယ်ထည့်ပါမယ်။စနွမ်းမုတ်ကငါညှိနဲ့လည်းတတ်တာကြီးတယ်။ပြီးတော့အယောင်လဲဝဝလေးနဲ့ပို့လာတာပေါ့။ ဒါပြီးသွားရင်စက်သွန်အဖြူအနီရယ်ဂျင်းရယ်ရောင်တင်ပုတ်နဲ့ခါရဲထောင်းလာတာအားလေးနဲ့မှုေးနေအောင်စီတက်မယ်မှုေးပြီးတော့ရဲလာအောင်စီတက်မယ်ထမတော့ငါးသမင်းချက်ပြအောင်လို့ပဲဒါပေမဲ့ဒီဟာကြတော့ငါးမှွေကြတော့ချက်ထားပြီးရေကတစ်တိုင်းမှာတိတ်ထားလို့လည်းစင်ပြေတယ် အမောထမင်းပူလေးနဲ့ပြီးစားလဲငါထမင်းဖြစ်စားလို့လည်းရတယ်ဆိုတော့ငါထမင်းမလုပ်တော့ပဲငါမှုလေးလုပ်လိုက်တာပေါ့နော်โอเคစီတက်တာနည်းနည်းမှုေးလာပြီဆိုတော့စပလင်ထည့်မယ်စပလင်ကိုအနုလေးတွေကိုပပလေးရီထားတာပါလေးရီထားတာထည့်လိုက်ပါမယ်ဒီစပလင်အနုလေးတွေကကြတော့စားရင်ကျမကြီးအတွက်လည်းညီရယ်မှုေးလည်းမှုေးရယ် စပလင်ဟိုရင်နွေးချမ်းဆိုလို့ရှိရင်အဆိုင်ဖြစ်တဲ့လူတွေပါစကောင်းတယ်လို့ဆိုရှောစားထဲမှာဖတ်ပြီးရောနော်မြန်မာရင်းနေနဲ့စပလင်စားသုံးတာကိုပို့ပြီးတော့စားသုံးတယ်လို့ထင်တယ်ကဲစပလင်နဲ့ထည့်ပြီးမှုေးလာပြီဆိုတော့ငကြင်းထည့်ပါမယ်ငကြင်းကိုအယိုးမထွင်တာဘူးဟိုချက်ပြီးသွားလို့ရှိရင်လည်းသူကအယိုးတွေကိုတတ်တတ်ထုတ်လို့ရမှာဖြစ်တဲ့အတွက်အခုစီအယိုးမထွင်တော့ဘူးဒီတိုင်းပဲထည့်လိုက်မယ်ဒါနှစ်ထောင်ဘူး ကဲအရသာအနေနဲ့ကြတော့ငါကလည်းချိုပြီးသားဖြစ်တဲ့အတွက်စားလေးနည်းနည်းပဲထည့်မယ်လိုရင်ထပ်ထည့်လို့ရတယ်ညံဝိုင်းတာလုပ်ဖို့ခက်တာနော်ဒါကကြတော့ယူရီးယားပစုံငံကြကြီးသူကချိုတယ် ဒါပြီးရင်မှုေးပြီးနေပါမယ်မကန့်ဘူးပေါ့နော်ကဲရေလေးနည်းနည်းထည့်ပါမယ် ငါးမှုဖြစ်တဲ့အတွက်ငါးကိုကြည်သွားအောင်ဖြည်းဖြည်းနဲ့ကြည်လာပါပြီခဏနေအေးဝမှရိုးလေးထွင်ရိုးတွေကိုပြန်ပြီးတော့ထုတ်ငါရေကတက်တာတွေထုတ်ထားမကြသေးတော့လေချက်ရနည်းနည်းလေးခက်တယ်ကြိုထုတ်ထားနော်ချက်မယ်ဆိုရင် ခါရဲချက်နေနဲ့ဒီကရိုးလေးတွေမင်းလေးတွေကိုပြီးတလောက်ဖယ်သွားမယ်ငကြင်းအကောင်ကြီးဖြစ်တဲ့အတွက်ရိုးရမ်းမများရိုးတွေလည်းအကောင်လုံးဖြစ်ပြီးသွားပြီဆိုတော့ဒါအလေရိုး လေယူလေးဖယ်လိုက်မယ်တစ်ချက်ပေးလေးကြံသေးလားကြည့်မယ်နော်ငါလည်းကြည်သွားပြီယူလည်းမကြံတော့ဘူးဆိုလို့ရှိရင်ရတာမြည်မယ်ပြီးသွားရင်ရှမ်းနဲ့အုပ်မယ်
ရတာတော့နည်းနည်းလေးပေါ့တယ်ဒါပေမဲ့ဟိုအငံထက်မထည့်တော့မပြီးရင်လည်းစားလဲအဆင်ပြေတယ်ပေါ့နော်ထမင်းတုပ်စားမယ်ဆိုလည်းငပြားရည်နည်းနည်းလေးထပ်ထည့်ပြီးတော့တုပ်စားမယ်ဆိုလည်းအဆင်ပြေရဖြစ်တဲ့အတွက်ငံထက်မထည့်တော့ဘူးချိုလေးပဲချက်ထားလိုက်ပါမယ်ရှင်းနဲ့အောက်လိုက်ပါမယ်မွေးပြီစီလည်းပြန်သွားပြီကဲအခုဆိုရင်ရတာရှိတဲ့ငါးမှုချက်ကိုသုံးဆောင်လို့ရပါပြီချစ်တဲ့သူတွေနဲ့တူတူစားကြမယ်ချက်သားကြည့်ကြနော်ဒါ